ချင်းမိုင်တဲ့တဲခိုကားတွေ home stay ကားတွေပို့ပြီးတော့တက်တာတဲ့မြို့လေးတစ်ခုကို bike check ခီးသွားခဲ့တဲ့ vlog လေးပဲဖြစ်ပါတယ်ဒီမြို့လေးကတော့ပိုင်ဆိုတဲ့မြို့လေးပဲဖြစ်ပါတယ်ပိုင်ရောက်လို့ရှိရင်ဘယ်နေရာကြီးသွားရမလဲမသိသေးဘူးဆိုရင်တော့စနိုးအခုပြပြမယ့်နေရာလေးတွေကိုသွားခဲ့ပါနော်စနိုးကိုသွားခဲ့တော့ကလမ်းမှာမိုးတွေရွာလိုက်မြူတွေဆိုင်းလိုက်နေဆိုတော့နားလိုက်မောင်းလိုက်နေပဲ3နာရီကျော်လောက်သွားခဲ့ရတယ်ပေါ့နော်မနက်စောသွားခဲ့တဲ့နေရာကတော့ပိုင်ကန်ညွန်းဆိုတဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာကတော့ဘေးနှစ်ဖက်လုံးမှာကြောက်ကမ်းပါကြီးပေါ့နော်အခုသွားတဲ့နေရာလေးကိုရောက်ဖို့ကိုလမ်းလေးနဲ့ရှောက်ပြီးတော့တောင်ကုန်းပေါ်လေးတက်ကြပါတယ်ဟိုဘက်တီဆက်ပြီးတော့သွားလို့ရတယ်ဆိုပေမဲ့မိုးရွာထားတဲ့အတွက်ကြောင့်မို့နော်မြေတွေကနည်းပြော့ပြီးတော့ချော်နေရမို့လို့စနိုးတို့မသွားခဲ့ပါဘူးဒီဘက်အပေါ်နားလေးတင်ပေါ့နော်တပုံလေးရိုက်ပြီးတော့ပြန်လာခဲ့ပါတယ်နောက်ထပ်သွားခဲ့တဲ့နေရာလေးကတော့ Santichon Village လို့ခေါ်တဲ့တရုတ်ရွာလေးပဲဖြစ်ပါတယ်ဒီရွာလေးမှာရဟတ်လဲစီးခဲ့ပါသေးရဲ့တခါစီးလို့ရှိရင်တယောက်ကို25ဘတ်ပဲရှိပါတယ်ပြီးတော့အကြာကြီးလည်းလွှဲပေးရပေါ့နော်To walk beside you ဒီရွာလေးကဝင်ကြီးလုံးဝမပေးရပါဘူးရှင်စနိုးတို့ခုထွက်ခဲ့တဲ့ခရီးကအရှိမပြောထားတယ်လို့မျိုး budget trip ဖြစ်တဲ့အကြောင်းမလို့ဝင်ကြီးအများကြီးပေးရတဲ့နေရာတွေမပါပါဘူးဝင်ကြီးလည်းမပေးရဘူးကိုစားတဲ့လောက်ပဲကုန်ခဲ့တဲ့ခရီးလေးပေါ့နော်ဟိုတယ်က home stay ခါကလည်းဈေးရမ်းမကြည့်ဘူးဆိုတော့စနိုးတို့2ရက်လောက်နေဖြစ်သွားပါတယ်အခုရွာလေးကနေပြီးတော့နည်းနည်းလေးအပေါ်ဆက်မောင်းမယ်ဆိုလို့ရှိရင်တော့